မဲဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်စာရီကြီးဖတ်ပြနေရတာကိုနားထောင်ရတာယူနေမှာဆိုတဲ့အတွက်ကြောင့်ဒီနေ့မိတ်ဆွေတို့အတွက်တကယ်အတုံးဝင်မယ်ကျွန်တော်တို့လည်းအတုံးဝင်နေတဲ့ဤပညာတစ်ခုနဲ့မိတ်ဆက်ပေးတော့မှာပဲဖြစ်ပါတယ်အဲ့ဒါကတော့ online ကနေမီတာဆောင်နေပဲဖြစ်ပါတယ်ဒီ video ဟာမဖြစ်မနေမီတာဆောင်ရတဲ့သူတွေကိုယ်အိမ်နဲ့မီတာရုံးဝေးနေတဲ့သူတွေအလုံးမအားလို့မီတာရုံးတွားမဆောင်နိုင်တဲ့သူတွေမီတာရုံးကိုမတွားကျင်တဲ့သူတွေအတွက်အတုံးဝင်မှာဖြစ်လို့ကျွန်တော်နဲ့အတူတူအဆုံးထိလိုက်ပါနားထောင်ဖို့ပြောချင်ပါတယ်KB ဇဘေးနဲ့ဘေးဆောင်မှာဖြစ်တဲ့အတွက် KB အကောင့်ရှိရပါမယ်။ KB အကောင့်ရှိပြီဆိုရင်ကျွန်တော်တို့အကောင့်ထဲကိုဝင်မယ်။ပြီးရင်ဘေးဆောင်ခြင်းကိုနှိပ်ပြီးသွားပြီဆိုရင် 5VB တို့ Skynet တို့အောက်မှာ40မီတာဘေးရန်ကုန်ဆိုရန်ကုန်မန္တလေးဆိုမန္တလေးဆိုပြီးတွေ့မယ်။ကျွန်တော်ကရန်ကုန်မှာဖြစ်တဲ့အတွက်ပေါ့ရန်ကုန်ကိုရွေးလိုက်ပါမယ်။ပြီးရင်ဒီအပေါ်မှာဘာကုတ်စာရင်းအမှတ်နံပါတ်ကိုရိုက်ရပါမယ်။အဲဘာကုတ်နဲ့စာရင်းအမှတ်နံပါတ်ကိုဘယ်မှာကြည့်ရမလဲဆိုရင်မိတ်ဆွေတို့ရဲ့မီတာစာရွက်ကကျွန်တော်အပြန်အောင်နဲ့ဝိုင်းပြထားတဲ့နေရာမှာကြည့်လို့ရပါတယ်။အဲကဏ္ဍတွေကိုရိုက်ထည့်ပြီးရင်ဘေးကနေဘေးစလစ်ကျလာပါပြီ။ဝန်ဆောင်ခွက်တရားကတော့ပို့ပေါင်းနေပါမယ်။ကိုယ့်ရဲ့ဘေးစလစ်ဟုတ်မဟုတ်တိုက်စစ်ပြီးရင်မှန်နေဆိုရင်ပေးဆောင်မီကိုနှိပ်လိုက်ပါ။မိတ်ဆွေတို့ကိုယ်ပိုင်းလှုပ်ဝက်နံပါတ်ကိုထည့်လိုက်ပြီးပြီဆိုရင်ရသွားပါပြီ။မိတ်ဆွေများအားလုံးပဲအဆင်ပြေကြပါစေ။ကျွန်တော်ပြပြပေးခဲ့တဲ့ဒီအကြောင်းအရာကိုတီးတဲ့လူတွေရှိတယ်လို့မတီးသေးတဲ့လူတွေလည်းရှိတာကြောင့်ပြန်လဲ sharing လုပ်ပေးလိုက်ခြင်းဖြစ်ပါတယ်ဒီဗီဒီယိုကိုကြည့်ပြီးမိတ်ဆွေတို့အတွက်အတုံးဝင်နဲ့အကျိုးရှိမှထင်ရင်နောက်ထပ်လူတွေတပါတီးရအောင်မြင်အောင်ဒီဗီဒီယိုကို share ပေးနိုင်ပါတယ်ညှဝေပေးနိုင်ပါတယ်ခင်ဗျာအဆုံးအထိကြည့်ပေးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်ကတော့မိုးတက်တယ်ပါ